မင်္ဂလာပါရှင်ကျမတော့ဇူလိုင်ဝင်းဖြစ်ပါတယ်ရှင်အရင်ဗီဒီယိုဖိုင်တွေမှာ success mode မှာသင်ယူလေ့လာရမယ့်သင်တန်းတစ်ခုချင်းစီကိုရှားပြပြောပြပေးပြီးဖြစ်ပါတယ်ဒီဗီဒီယိုဖိုင်မှာဆိုလို့ရှင်တော့မဇူလိုင်ကပထမဦးဆုံးသင်ယူလေ့လာရမယ့်သင်တန်းအခမ်းအနားအကြောင်းလေးကိုရှင်းပြပေးမှာဖြစ်ပါတယ်အဲ့ဒီသင်တန်းအခမ်းအနားဆိုလို့ရှင် list တ်လို့ခေါ်ပါတယ်ရှင် list တ်ဆိုတာဟာပထမဦးဆုံးစတင်တာဖြစ်တယ်အဲ့တော့ success mode စီးပွားရေးကိုဝင်ရောက်လေ့လာခြင်းတဲ့သူတွေကဒီ list တ်ဆိုတဲ့အခမ်းအနားမှာသင်ယူရမှာဖြစ်ပါတယ်တချို့သောသူတွေက success mode အကြောင်းကိုသင်ယူခြင်းနဲ့လေ့လာခြင်းနဲ့ဒါပေမဲ့အနှုတ်လက္ခဏာတွေနဲ့ပြောတဲ့ Facebook တွေ online တွေအဲ့ဒီနေရာတွေမှာသွားပြီးတော့မှကြည့်တယ်အဲ့ဒီချိန်မှာတချို့ကမှန်ကန်တဲ့ပုံစံတွေနဲ့ပြောပြထားတာတွေရှိတယ်မမှန်ကန်တဲ့လမ်းကြောင်းတွေနဲ့ရှင်းပြထားတာတွေလည်းရှိတယ်เนาะစင်တူယုံပအတုအပတွေလည်းရှိတယ်ရှင်ဒီတော့မိတ်ဆွေတို့ကဆက်ဆက်စမောကိုသေးသေးချာချာဂက်ဂနနအသေးစိတ်မှန်မှန်ကန်ကန်လေ့လာခြင်းနဲ့ဆိုရင်တော့ကုမ္ပဏီကကျင်းပပြုလုပ်ပေးတဲ့ list တ်ဆိုတဲ့အခမ်းအနားကိုသင်ယူသင်လေ့လာရမှာဖြစ်ပါတယ် list တ်ဆိုတဲ့အခမ်းအနားဟာအခကျင်းငွေပေးစရာမလိုဘူးရှင် success mode ရုံးခွဲတိုင်းမှာတစ်ရက်သို့မဟုတ်နှစ်ရက်ဆိုပြီးတော့မှကျင်းပပြုလုပ်ပေးတာဖြစ်ပါတယ်အဲ့ဒီသင်တန်းအခမ်းအနားမှာဆိုရင် success mode ရဲ့အချက်အလက်အားလုံးကိုသူတို့ကိုယ်တိုင်လက်တွေ့လေ့လာသင်ယူပြီးတော့သူတို့ကိုယ်တိုင်လှုပ်ဆောင်ပြီးတဲ့အပြင်အောင်မြင်မှုတွေရရှိနေတဲ့သူတွေကိုယ်တိုင်ကချပြပေးတာဖြစ်ပါတယ်ဒီသင်တန်းအခမ်းအနားမှာပထမပိုင်းအနေနဲ့မိတ်ဆွေတို့သင်ယူရမယ့်အပိုင်းဟာဘယ်ပါရှိလဲဆိုရင်ကုမ္ပဏီအပိုင်းရှိမယ်ရှင်ကုမ္ပဏီကဘယ်လိုမျိုးအချက်လက်တွေကိုသင်ယူပေးတာလဲသင်ပြပေးတာလဲဆိုရင်ကုမ္ပဏီကဆိုကုမ္ပဏီပိုင်ရှင်ရဲ့အကြောင်းကုမ္ပဏီပိုင်ရှင်ဟာဒီကုမ္ပဏီကိုဘာကြောင့်တည်ထောင်ထားတာလဲဘယ်လိုရည်ရွယ်ချက်တွေနဲ့တည်ထောင်ထားတာလဲဆိုပြီးတော့မှပြောပြပေးသွားမှာဖြစ်တယ်ပြီးရင်လဲကုမ္ပဏီကိုတည်ထောင်ထားတဲ့သက်တမ်းเนาะကုမ္ပဏီရဲ့တည်ဆောက်ထားပုံရုံးခွဲတွေဘယ်နှယုံရှိသလဲဘယ်နှနိုင်ငံတွေရှိသလဲဆိုတာကိုအဲ့ဒီ list တ်အခမ်းအနားမှာတစ်နေ့တစ်ချိန်တည်းနဲ့အသေးစိတ်သိပါတိုင်းမှာဖြစ်ပါတယ်ရှင်နော်ပြီးရင်ကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းအကြောင်းထုတ်ကုန်ပစ္စည်းတွေအားဆိုရင်ဘလို့တွေကောင်းတာလဲဈေးကွက်ထဲမှာဘလို့ထိုးဖောက်နိုင်တာလဲကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းတွေဟာဘလောက်ထိအရေသွေးကောင်းပြီးတော့စားသုံးသူတွေအနေနဲ့ဘလောက်ထိကျိုင်းနှစ်သက်တယ်လဲဆိုတာကိုပြောပြပေးသွားမှာဖြစ်တယ်အဲ့ဒီထုတ်ကုန်ပစ္စည်းတွေနဲ့စီးပွားရေးထိုးဖောက်နိုင်ဖို့လမ်းစဉ်တွေဘလို့ပုံစံမျိုးတွေရှိတယ်လဲဆိုတာကိုလည်းအသေးစိတ်ပြောပြပေးသွားမှာဖြစ်တယ်ပြီးတော့နောက်ထပ်ဒီဘိုင်းဟာဆိုရင်ဈေးကွက်ပလန်ပိုင်းဖြစ်တယ်ရှင်ဈေးကွက်ပလန်ကဆိုရင်မိတ်ဆွေတို့စောစောတုန်းကတော့အာမခံချက်ရှိတဲ့ကုမ္ပဏီတွေထုတ်ကုန်ပစ္စည်းတွေနဲ့ပိုက်ဆံပြန်ရအောင်ဘယ်လိုလုပ်မလဲဘယ်လိုစတင်ရမလဲပြီးရင်ဘယ်လောက်ထိရနိုင်တယ်လဲဆိုတာကိုအသေးစိတ်ပြောပြပေးတာဖြစ်ပါတယ်အဲ့တော့မိတ်ဆွေကစီးပွားရေးအကြောင်းကိုတကယ်ပန်းပန်းကန်ကန်လေ့လာခြင်းနဲ့ဆိုရင်တော့ list တ်ဆိုတဲ့အခမ်းအနားကိုမဖြစ်မနေတက်ရောက်ပြီးတော့မှသင်ယူလေ့လာရမှာဖြစ်ပါတယ်အခုဒီနေ့မိတ်ဆွေတို့အရန်ကန်ကောင်းတဲ့တစ်ချက်ကဘာလဲဆိုရင် online ကနေပြီးအခမဲ့သင်ယူလေ့လာလို့ရတဲ့ list တ်သင်တန်းတွေအများကြီးရှိနေပါပြီရှင်အဲ့တော့အိမ်မှာနေရင်းနဲ့စီးပွားရေးအကြောင်းကိုလေ့လာလို့ရမယ်အလုံးလုံးနေရင်းနဲ့စီးပွားရေးအကြောင်းကိုလေ့လာလို့ရမယ်ခလေးထိန်းနေရင်းနဲ့စီးပွားရေးအကြောင်းလေ့လာလို့ရမယ်နော်အဲ့တော့မိတ်ဆွေကဝင်းဝင်းနှစ်လမ်းကိုလိုချင်နေဆိုရင်တော့မိတ်ဆွေဖုံးကလေးချီယုံလေးနဲ့စီးပွားရေးအကြောင်းကိုကိုအားတဲ့အချိန်တိုင်းချိန်တိုင်းမှာလေးလာသင်ယူရမှာဖြစ်ပါတယ်အဲ့ဒီလိုလေးလာသင်ယူခြင်းအပြင်ဒီစီးပွားရေးရဲ့သဘောတရားကိုနားလည်သဘောပေါက်ပြီးတော့မှနောက်ထပ်ဘာတွေလှုပ်ဆောင်ရမလဲဆိုတာကိုသင်ပြပေးတဲ့သင်တန်းအခမ်းအနားတွေစီမားသွားပြီးတော့တဆင့်ပြီးတဆင့်ပင်ယူလေ့လာရမှာဖြစ်တယ်အဲ့တော့ DGB ရိုဖိုင်လေးဟာမိတ်ဆွေအတွက်ပထမဦးဆုံးအခြေခံအနေနဲ့ဘယ်နေရာမှာတင်ယူသင့်တယ်လဲလို့မေးရင်မဆူလိုက်က list တ်ဆိုတဲ့အခမ်းအနားကိုတင်ယူပါလို့เนาะ lesson ကမျှဝေပေးခြင်းပါတယ်အဲ့ဒီ list တ်ဆိုတဲ့အခမ်းအနားမှာသင်ယူတဲ့သူတွေဟာဆိုလို့ရှိရင်အများအားဖြင့်ကတော့နိုင်ငံတကာမှာရှိနေတဲ့မြန်မာပြည်သားတွေနိုင်ငံတကာမှာရှိနေတဲ့စီးပွားရေးလုပ်ကင်ခြင်းတဲ့သူတွေနိုင်ငံတကာမှာရှိနေတဲ့စ조사ခြင်းတဲ့သူတွေနိုင်ငံတကာမှာရှိနေတဲ့မိမိရဲ့ဘဝကိုပြင်တင်ခြင်းတဲ့သူတွေနိုင်ငံတကာမှာရှိနေတဲ့သင်ယူလေ့လာမှုအပိုင်းကို
အားထားတဲ့သူတွေเนาะအဲ့ဒီလိုလူမျိုးတွေဟာလီစတက်အခမ်းအနားမှာစိတ်ဓာတ်ခွန်အားတွေပေးတဲ့သူတွေအများကြီးရှိတဲ့အတွေ့သူတို့တွေပျော်ချွင်စာနဲ့ဝင်ရောက်တင်ယူနေတာအများကြီးကိုတွေ့ရမှာဖြစ်ပါတယ်မိတ်ဆွေလီစတက်အခမ်းအနားကိုဝင်ရောက်လိုက်ပြီဆိုတာနဲ့ယိုသေးလေးစားစွာနဲ့မင်္ဂလာပါဆိုတဲ့နှုတ်ဆက်တဲ့စာလေးတွေတွေ့ရမယ်လူသားရှင်းရှင်းလေးစားစွာဆက်ဆံခြင်းကိုခံရမယ်ရှင်ပြီးရင်ဒီစတအခမ်းအနားမှာမိတ်ဆွေမသိသေးတဲ့တိုင်းရင်းသားဘာသာစကားတွေတိုင်းရင်းသားလူမျိုးတွေရဲ့သူတို့ရဲ့ဖြစ်ချင်တဲ့ဆန္ဒသူတို့ရဲ့ဘဝတွေဘလို့ရည်တည်ခဲ့ရသလဲဘလို့ရှောင်လန်းခဲ့ရသလဲဒီစီးပွားရေးကိုတွေ့ချင်းအဖြစ်သူတို့ဘလောက်ထိတန်ဖိုးရှိတဲ့လူတယောက်ဖြစ်လာသလဲအခွင့်အလမ်းကောင်းတွေဘလို့ပုံစံမျိုးနဲ့ရရှိခဲ့သလဲဆိုတာတွေကိုမိတ်ဆွေတီခွင်ရမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေရဲ့တောင်းဝင်းကျင်မှာအထီးကျန်နေတယ်တယောက်တည်းနေနေရတယ်ဆိုရင်တော့လီစတက်ဆိုတဲ့အခမ်းအနားကိုကြွားခဲ့ပါဆက်ဆက်စမောရဲ့လီစတက်အခမ်းအနားမှာမိတ်ဆွေကိုစိတ်သက်ခွန်အားအပြည့်အဝပေးပြီးတော့မှယုံကြည်မှုတွေအပြည့်အဝပေးပြီး yes i can ဆိုတဲ့ငါလုံနိုင်တယ်ဆိုတဲ့ယုံကြည်မှုတွေရရှိစေဖို့လီစတက်အခမ်းအနားကမိတ်ဆွေကိုအားအင်ပလန်တွေပေးမှာဖြစ်တယ်အဲ့တော့success မမလေးလာတဲ့သူတွေဟာစီးပွားရေးမလုပ်လဲပဲဝင်ရောက်လေးလာလို့ရပါတယ်လီစတက်ဆိုတဲ့အခမ်းအနားကိုသင်ယူလေးလာတဲ့သူတွေအတွက်ပျော်ရွှင်မှုတွေရရှိစေမယ်စိတ်ဓာတ်ခွန်အားတွေရရှိစေတဲ့အပြင်ယုံကြည်မှုတွေယဉ်နီးချစ်ခင်မှုတွေเนาะကိုမသိသေးတဲ့တိုင်းရင်းသားဘာသာစကားတွေတိုင်းရင်းသားလူမျိုးတွေနဲ့နှွေးနှွေးထွေးထွေးယဉ်ယဉ်နှီးနှီးเนาะသူတို့ရဲ့စိတ်ဓာတ်တွေသူတို့ရဲ့ဖြူစင်ရိုးသားတဲ့နော်ကိုယ့်ရဲ့ကိုကျင့်တရားတွေသူတို့ဘလို့မျိုးအတွေးခေါ်တွေရှိသလဲဆိုတာတွေကိုလီစတက်ဆိုတဲ့အခမ်းအနားမှာရရှိစေမှာဖြစ်ပါတယ်အဲ့လိုမျိုးရရှိပြီးတဲ့အပြင် Success Small Company ရဲ့အသေးစိတ်လေးလာတင်ယူတဲ့မှန်ကန်တဲ့နေရာပြစ်လို့မိတ်ဆွေကဒီစီးပွားရေးကိုဝင်ရောက်လေးလာတာနဲ့တပြိုင်တည်းကိုနဲ့အတူလေးလာခြင်းနဲ့မိတ်ဆွေတငယ်ချင်းတွေကိုလည်းပဲဒီနေရာမှာတခါရဲခေါ်လာပြီးတော့လေးလာလို့ရပါတယ်။ဒီစီးပွားရေးမှာလေးလာတဲ့သူတွေဟာမှန်မှန်ကန်ကန်နဲ့လေးလာနိုင်ဖို့အတွက်လီစတက်ဆိုတဲ့အခမ်းအနားကိုမဖြစ်မနေတင်ရောက်တက်ရောက်တင်ယူရမှာဖြစ်ပါတယ်ရှင်။အဲ့တော့ဒီနောက်ထပ်တင်တန်းတွေကိုလည်းပဲတဆင့်ပြီးတဆင့်ဘာတွေတင်ယူရမလဲ။ဘယ်နေရာတွေမှာတက်ရောက်တင်ယူတင့်တယ်လဲ။ဘယ်လိုတင်တန်းတွေဟာမိတ်ဆွေတို့အတွက်အရေးကြီးပြီးအချက်ကျတဲ့တင်တန်းတွေလဲဆိုတာကိုနောက်ဗီဒီယိုဖိုင်တွေမှာမဆူလိုက်ကပြောပြပေးသွားမှာဖြစ်တယ်အဲ့ဒီဗီဒီယိုဖိုင်တွေကိုအလွယ်တကူကြည့်ရှုနိုင်ဖို့အတွက် subscribe ကလေးလုပ်ပေးသွားမယ်ပြီးရင် like and share လေးလုပ်ပေးသွားမယ်ရှင်ကျေးဇူးအများကြီးတင်ပါတယ်